ပိုင်းကားမှာတော့ဝါဝါကိုဆက်ကိုအိမ်မက်မက်နေပြီးထပ်ပြီးထွက်မပြေးနဲ့လို့ခရောင်ကဒန်းပြောနေတယ်။ဝါဝါကကိုဆက်ပြောက်သွားပြီးနောက်ညမအိပ်ပဲစောင့်ကြည့်နေရပါ။ပူလီကသူတို့နှစ်ယောက်ရဲ့ရွာကမိစ္ဆာတွေတိုက်လို့တရွာလုံးသိကုန်ပြီးသူတို့ကအဲ့ထဲကလွတ်မြောက်လာသူတွေဖြစ်ကသူတို့မိဘတွေကိုလည်းဆုံချုံခဲ့ရပါတယ်။ဝါဝါကတမ်းမာပေမဲ့လည်းတခုခုလို့ရမှကြောက်ပြီးလုတ်ပြီးရင်လည်းနောင်တရတတ်တယ်။ပိုးကောင်တစ်ကောင်တိုက်ရင်တော့တွန်းဆုတ်နေပြီးအခုတော့မုတ်ဆိုးဖြစ်လာတယ်လို့ပူလီကပြောပြတယ်။အဲ့ဒါကြောင့်ကိုဆက်ဝါဝါကိုတနာသွားပြီးသူကူညီနိုင်မဲ့နီလန်းရှိရင်ကူညီမယ်ဆိုပြီးပြောနေတယ်။ပူလီကဒီရွာမှာနည်းနည်းလောက်ဆက်နေဖို့ဆုံးဖြတ်လိုက်ပြီးဝါဝါကမသိတာမေးဆိုကဝုံဝုံကသူ့ကိုပြန်လဲတိဆောက်ရင်းမှာတာဝန်ပေးထားလို့နောက်မှတွေ့မယ်ဆိုပြီးထွက်သွားတယ်။ပေါ့ဆာရဲ့တက်တော်ဆောင်တွေကခဏနေရင်ပေါ့ဆာရဲ့လာတောင်းဆိုမှုကိုလက်ခံပေးဖို့ပြောနေတော့ပေါ့ဆာရောက်လာတာကြောင့်သူတို့လာပြောတာကိုလှုပ်ဝှက်ထားဖို့ပြောပြီးလစ်သွားကြတယ်။သူမရောက်လာပြီးမကြခင်အချိန်ဝါရှိတဲ့ကုန်တယ်မိသားစုတွေတွေ့ဆုံပွဲရှိပြီးအပွဲမှာသူတို့ရဲ့မှုပစ္စည်းတွေနဲ့အင်ဂျင်နီယာတွေကိုပွဲထုတ်မဲ့ပါတီရှိပါတယ်။အပွဲကိုစီစဉ်သူကသူနဲ့မတည့်တာကြောင့်လာကူညီတောင်းတာဖြစ်ပြီးကိုဆက်တို့ကလည်းလက်ခံလိုက်တယ်။ဒီလိုနဲ့ပွဲစီရောက်သွားကြပြီးကိုဆက်ပေါ့ဆာနဲ့မတည့်တဲ့ကောင်မလေးကိုခြာနေပြီးနောက်ဆုံးတော့တွေ့သွားတယ်။ပေါ့ဆာသူ့ရဲ့ပြိုင်ဘက်ကိုရန်သွားစနေပြီးတယောက်နဲ့တယောက်အပြန်အလှန်ထဲနေကြတယ်။ကိုဆက်လည်းကလေးနှစ်ယောက်ရဲ့ပြင်းထန်တဲ့စကားဝိုင်းပဲဆိုပြီးမျက်လုံးမြူးမျက်စံမြူးဖြစ်နေတယ်။ဖြူဖြူကဟူလီကိုခေါ်လာတဲ့အင်ဂျင်နီယာလားလို့မေးနေပြီးဟုတ်တယ်သူကအရန်တော်လို့နင်းရဲ့အင်ဂျင်နီယာကချင်နိုင်မှာမဟုတ်ဘူးလို့ပေါ့ဆာပြောနေပြီးဖြူဖြူကလည်းကိုစကားကိုတာဝန်ယူဖို့ပြောတယ်။အဲ့ဒါကြောင့်ပေါ့ဆာပေါက်ကွဲနေပြီးပြတာပွဲတော့ကိုလည်းစတင်နေပါပြီ။ပထမဆုံးပြတာသူကအဝေးသုံးလက်နဲ့အဖြစ်ပြောင်းလို့ရတဲ့အမော်ပစ္စည်းဆိုတာကိုပြတာနေပြီးတောက်ခွက်လာပြောင်းနေရကြောင့်ဟူလီအိပ်ပါငိုင်းနေပါပြီ။ကျန်တဲ့ကောင်တွေရဲ့ဟာတွေကလည်းတောက်တော်လဲတွေဖြစ်နေရကြောင့်ဟူလီအရန်နေအိတ်ရှင်နေပြီးငါတို့အလက်မရောက်သေးဘူးလားလို့မေးနေတယ်။နောက်တော့ဖြူဖြူတို့အလက်ရောက်လာပြီးဒါကမိစ္ဆာတကောင်ကိုအရှိကံပြီးထုတ်တာကပေးသမျှအမိန့်ကိုလည်းနားခံနေဆိုတာကြောင့်လူအများရဲ့စိတ်ဝင်စားမှုကိုရသွားတယ်။ဖြူဖြူရဲ့အင်ဂျင်နီယာကလည်းသူကအသိဉာဏ်ရှိတဲ့ပစ္စည်းကိုတီထင်သွားနိုင်ပြီးဘလာဘလာတွေခြောက်ပြောနေကစမ်းသပ်ပြနေတယ်။ဒါပေမဲ့လွဲနေတာရှိပါတယ်အဲ့ဒါကခူလီပြောသလိုပဲအဲ့လိုပစ္စည်းကိုထုံနိုင်တဲ့နည်းပညာကအခုတည်းရှာမတွေ့သေးပါဘူး။ဒါကဝိညာဉ်ကိုမှုပစ္စည်းတဲ့ထဲထားတာဖြစ်ပြီးအနေရမ်းများလို့မှုရဲ့ညာဖွဲ့စည်းကတော့တားမြစ်ထားပါတယ်။တောက်ယူတကောင်ကလည်းအစီကန့်ကိုဖောက်ပြီးလှုပ်ကြည့်တာတစ်မျိုးလုံးပျက်စီးသွားခဲ့ဘူးတာကိုခူလီကပြောပြတယ်။ခဏနေတော့စေယုတ်ကဖောက်လာပြီးစကားပြောတာကိုဖြူဖြူကအဲ့လေစကားပြောနိုင်တာတော့မသိပါလား။ဆိုပြီးလုံနေပါတယ်စေယုတ်ကအင်ဂျင်နီယာကိုတတ်ဖို့လုံနေပြီးအတောက်ယူကလူသားဝိညာဉ်ကိုစေယုတ်တွေနဲ့အာရမထိထားတာပါခူလီကအဆောက်တွေကိုထိန်ခိုင်းထားလိုက်ပြီးသူမကစေယုတ်ကိုရအောင်လုပ်လိုက်တယ်ဖြူဖြူရဲ့အင်ဂျင်နီယာကလည်းသူဒီနီလန်းကိုနှစ်ပေါင်းများစွာသူ့ပြည်နာလုပ်ခဲ့တာဒီလုံဖြစ်တဲ့ဘူးဘလာဘလာတွေပြောနေပြီးခူလီကလည်းသူနဲ့တွေ့ရင်အေးဆေးမှခလေးမွေးသွားမယ်လို့ပြောတယ်ခူလီဆိုတာကြောင့်လူတွေကသူမရဲ့မကောင်းတဲ့တွင်တွေကိုပြောနေကြပြီးအဲ့ဓာတွေကဖြက်စီရတာကြိုက်တဲ့မိန်းကလေးပောက်ကွဲခြင်းနဲ့မီးလောင်တာတွေကိုဖြစ်စေခဲ့တဲ့မိန်းကလေးအားကောင်းတဲ့အိတ်ဆက်ကိုထွင်လိုက်ဒါကြောင့်လုံးအိပ်ပျော့သွားခဲ့တဲ့အကြောင်းပြီးတော့ဘလာဘလာတွေပြောနေပြီးသူမကလည်းငကြုံးငနာရီမဖော်ဘူးပြောနေတယ်။တစ်ဖက်မှာလည်းပေါ့ဆာတူနိုင်သွားပြီဆိုကဖြူဖြူကိုစားနေပြီးကိုဆက်ကလည်းအဆင်ပြေပြေပြီးသွားပေမဲ့သူ့ကိုမေ့နေကြလို့ဝန်းနေနေတယ်။ဂျာမားနှင်းနေကြလာနေပြီးညီညူတို့အစည်းအဝေးထိုင်နေကြကအဲ့ဒါကအစားတောက်ဆိုင်ကြီးတစ်ခုဒီရောက်မှလာဖွင့်မှာဖို့ဒီကဒေတာကန်စားတောက်ဆိုင်တွေအခက်အခဲရောက်ရတော့မယ့်အကြောင်းပါ။ဒါကြောင့်ဒီအချိန်လေးကိုကိုဆက်တာဝန်ယူပေးဖို့ဝါဝါရဲ့တဲကူကန်ကကိုတဝက်လျှော့ပေးမယ်ဆိုတာနဲ့စွဲနေပြီးအဲ့ဒါကြောင့်လက်ခံလိုက်တယ်။နောက်တစ်နေ့မှာတော့ဝါဝါတို့စားတောက်ဆိုင်ကြီးကိုသွားလိုက်ကြပြီးအစားတောက်တွေကိုစားကြည့်ရတယ်။ဒါပေမဲ့ကိုဆက်ရဲ့မုံနေစားနေကြမှုဒါတွေကအထင်ကြီးလောက်အောင်မလုပ်နိုင်ပါဘူး။ကိုဆက်လည်းဒီကဘာကအရသာမုံနေကဈေးကြီးတာကိုတည်သွားပြီးအနာယူနာမဲနီလန်းကိုတွေ့သွားတယ်။ညိုမားတို့ကလည်းစားတောက်ဆိုင်ကြီးကိုရှင်နိုင်မှုအတွက်မီနူအသစ်တွေထုတ်ဖို့ပြောနေကြပြီးစမ်းသပ်ဖို့အတွက်လုပ်နေကြတယ်။ဘောဝါတို့ကမြည်ကြည့်ပေးနေပြီးစားကောင်းမယ်မပေါ့တယ်လို့ပြောနေပြီးဒီတက်ပြင်အောင်လုပ်ရင်ပါစတာမှာကပ်ပြီးအရသာပူရှိမှလို့အကြံပေးတယ်။အဲ့ဒါကြောင့်ကိုဆက်ပုံပြောင်းလိုက်ပြီးခောက်ဆွဲဖို့ပေးလိုက်ကနီလန်းတစ်ခုပြသလိုက်တယ်။အဲ့ဒါကြောင့်ကျန်တဲ့လူတွေကလည်းတင်ပေးဖို့ပြောနေပြီးကိုဆက်ကလည်းနီလန်းတွေကိုနမူနာပေးလိုက်တယ်။ဆိုင်ရှင်တွေကလည်းဓာရီကိုအခြေခံကမီနူထုတ်ဖို့ကြံလိုက်ကြပါတယ်။နောက်နေ့မှာတော့ဆိုင်ရှင်တွေလည်းစားတောက်ဆိုင်ကြီးနဲ့ရှင်ပြိုင်နေကြပြီးခဏနေတော့သူတို့စီကိုစားတောက်သူတွေရောက်လာတယ်။ဒါကြောင့်မို့ညုံမတို့နိုင်သွားပြီးစားတောက်ဆိုင်ကြီးကလည်းတလားလောက်နေတော့ရောင်းအားကြကုန်တာကြောင့်ဆိုင်ပိတ်လိုက်ရတယ်။အားလုံးလည်းပျော်နေကြပြီးဝါဝါတို့ကဘယ်ရောက်လာကစောင်းကုန်ရင်သူတို့နဲ့ကံမင်းမထွက်ချင်ဘူးလားလို့လာမေးတယ်။ကိုဆက်ကလည်းသူတို့ကိုကယ်ပေးထားတာကြောင့်စဉ်းစားအောင်မယ်လို့ပြောလိုက်ပြီးဘဝရဲ့သဘောတူညီချက်ပဲကျွန်တော်တယ်ဆိုကတေးသေးချာဆွေးနွေးကြဖို့ပြောကထွက်သွားတယ်။ခူလီကလည်းဝါဝါကိုဘဲတို့ဖွဲ့ကလူသိအရန်များပြီးသူတို့နဲ့လက်တွေ့ရမယ်ဆိုရင်ပျော်နေကြတဲ့လူတွေကြီးပဲလို့ပြောပြကအဆင်ပြေရလားလို့မေးလိုက်တယ်။ဘဝကလည်း "तू တိုက်ခိုက်ခြင်းနဲ့ဆက်မတိုက်ခိုက်ရင် तू တမလာမှာမဟုတ်ဘူး"ဆိုတာကြောင့်ခူလီကနင့်အကြံကလက်စားရှိဖို့လား"ကြည့်ရတာငါပြောရတွေကအသုံးဝင်မှာမဟုတ်ပါဘူး။အခုနဲ့မှအားထားရမယ့်လက်တွေ့ပေါ်ရှိနေပြီလေ"လို့ပြောတယ်။ကိုဆက်ကလည်းအင်းလို့ပြောနေပြီးဘဝကခူလီနဲ့ကိုဆက်ကိုကျေးဇူးတင်နေပါတယ်။ဘဝကနာကျင်မှုတွေကိုတစ်ချိန်လုံးမျိုးသ
ติขึ้นวิถาราตัวบ่จินาเลยกูเสตตัวเบี้ยนัยน่ะพามาไม่ใช่แบบตัวลงนัยน่ะเราชี้เลยสุก้าปงเบี้ยนัยบีเป็นเลยสองปีเลยเดไอ้เราจะออกมาก็เลยทำบุตรบ้านไม่รู้เบี้ยเลยเป็นสกายาโรที่เป็นอย่างเป็นก้าเชื่อถือจริงกูกูสาบอยู่บ้านเลยเชื่อถือกูสาบอยู่เลยเป็นก้าโรความเป็นพี่บีความเลี้ยวเป็นจริงเลยส่วนน้อยจะน้อยสิมาลามาลุยาบ้านเลย